မကိုရိုင်း6မြို့မြို့ဦး၄ဒီမေဧပြီ၂၆ရက်နေ့ကအလူကံဘုံပေါက်တွင်ပြီးဖခင်မဝေယဝေဆက်လောက်ကနေသူကိုတပ်ဖြတ်ခဲ့တဲ့သူကိုဖမ်းဆီးရမိထားတယ်လို့6မြို့မြို့မယက်စခန်ကတာဝန်ရှိသူကပြောပါရတယ်အခင်းဖြစ်ပွားတဲ့အချိန်တွေ့ရှိရတဲ့သဲလွန်စတွေအများစုံစမ်းခဲ့ပြီးတော့အဲ့ဒီကျူးလွန်တဲ့သူနဲ့ပတ်သက်တဲ့အချက်လက်တွေဓားပုံတွေကို6မြို့နဲ့အနီးတစ်ဝိုက်ယက်စခန်ကိုပိတ်ပို့ထားခဲ့ပြီးတဲ့နောက်မှာအဲ့ဒီကျူးလွန်တဲ့သူဟာအမျိုးသမီးတယောက်နဲ့ဇာကများပြီးဆလင်းမြွနဲ့ယက်စခန်ကိုရောက်ရှိလာတာပါ အေလိုရောက်ရှိလာတဲ့အချိန်မှာဖြန့်ဝေထားတဲ့တပ်ပုံနဲ့ကိုက်ညီမှုရှိနေတာကြောင့်စစ်ဆေးခဲ့တဲ့အချိန်မှာတော့ဖြစ်စဉ်အကုန်လုံးကိုပြပြဝန်ခံလာတာလို့၆မြို့မရဲစခန်းတာဝန်ရှိသူကပြောပါရယ်။အဲ့ဒီကျူးလွန်တဲ့သူဟာအသက်၃၉နှစ်အရွယ်အမျိုးသားတယောက်ဖြစ်ပြီးမြို့စားတိဖြစ်ကတပ်တေခံပြည်စီအပြည့်စုံကိုလည်းဒိန်းစဲရမိထားတယ်လို့လည်းသိရပါရယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့၆မြို့မရဲစခန်းကရဲစတဲ့ကြီးပုံမှားတွေနဲ့အရေးယူဆောင်ရွက်ထားပါရှင့်။